အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ရွတ်ဖတ်ပြမှာတော့ဘဘဟန်သာဝရီဦးဝင်းတင်အသက်80ပြည့်မွေးနေ့အထိမ်းအမှတ်ဖြစ်ထုတ်ဝေခဲ့တဲ့ဘာလဲဟဲ့လူငရဲဆိုတဲ့စာအုပ်ပဲဖြစ်ပါတယ်လူငရဲထောင်ပြန်စာရေးသူရဲ့ကျဲလောင်မြည်ဟိတ်နဲ့တူတူအမှားစကားဒီနေ့2010ခုနှစ်မတ်လ12ရက်ကျွန်တော်အသက်80ပြည့်ပြီဗျာအသက်80ဆိုတာအတော်ကြီးကြီးလွန်ပြီဗျာတင်းကြိုင်မိတဲ့ချုပ်ဆက်ကိုလမ်းမြင်နေရပြီမဝေးတော့ဘူးမဝေးတော့ဘူးဆိုမှဒီခရီးနီးလားလာမေးမနေနဲ့ဝေးပါသေးတယ်လေလာပြောမနေနဲ့ခရီးဆုံးနီးနေတာကိုလည်းသိတယ်မိတဲ့ချုပ်ဆက်မဝေးတော့တာလည်းသိတယ်ရှင်ချိန်နဲလာပြီဆိုတာလည်းသိတယ်တေချိန်ကတ်လာပြီဆိုတာလည်းသိတယ်အဲ့ဒါတွေသိတာထက်ပိုသိတာကလုတ်စီရတွေအများကြီးရှိသေးတယ်ဆိုတာနဲ့လုတ်စီရတွေကိုလုတ်နိုင်သမျှအများကြီးလုတ်သွားရအောင်မယ်ဆိုတာပါပဲဒါကဒီစာဆောင်မှာအဓိကပြောချင်တဲ့အချက်ပါဘာကြောင့်လုတ်စီရတွေအများကြီးရှိနေရတာလဲအများကြီးရှိနေမှာပေါ့ဗျမရှိပဲနေပါမလားကျွန်တော်တို့လူတွေရင်းတွေဝါရောက်နေတဲ့လူတွေအပါအဝင်တိုင်းပြည်ရဲ့လူငယ်လူရွယ်သွေးသစ်ညံသစ်အာမန်သစ်တွေကိုစစ်အာဏာရှင်တွေက10နှစ်10မူ20နဲ့20မူ65နဲ့65မူဆိုတာမျိုးကနေ100ကျော်200ကျော်မူဆိုတာမျိုးတွေထိထောင်သို့မဟုတ်လူငရဲလူလောက်တဲ့ငရဲလူဖန်တီးတဲ့ငရဲဆိုတဲ့ဘုံဆိုးဘွားဆိုးအဖြစ်ဆိုးအိမ်မဆိုးလောကတဲ့ပို့နေပို့ထားခဲ့တာကိုဒီတော့လူငယ်တွေလူလက်တွေလူကြီးတွေတေဂါနီးတွေဖို့လှုပ်เสียရတွေအများကြီးကြံနေတော့တာဗောစမ်းသလားလို့မေးနေစရာလိုမလားဗျာဒါကြောင့်ကျွန်တော်တို့ခရီးရှည်ကြီးကိုဆက်လျှောက်ရအောင်မယ်ဆက်ယုံခံရအောင်မယ်ဆက်ဥတီရအောင်မယ်ဆက်တာဝန်ထမ်းဆောင်ရအောင်မယ်ကျွန်တော်နားလေတယ်လို့ကျွန်တော်စကားနဲ့တူတူပဲပြောရရင်ခစ်ဝင်ကိုထမ်းခစ်လန်းကိုလျှောက်ရအောင်မယ်တမျော့တခေါ်ခီးချမ်းကြီးကိုအေယာမဝင်ထုတ်ဝင်မှုကြီးပြုရင်းမစိတ်ပန်းနှစ်ကာလရှည်ကြီးပြုတကယ်တော့ခစ်ဝင်ကိုထမ်းကြရမှာကတပြည်တော်လုံးကလူလူကြီးတည့်ရလုံးမှာပဲတပြည်လုံးကိုထောင်ချလာတော့တပြည်လုံးကလူလူကြီးတည့်ရလုံးဖို့လှုပ်စရာတွေခစ်ဝင်တွေတပုံတပင်ကြီးကြံနေတော့တာဗောဆက်လျှောက်ရပဲခက်လန်းကြီးရတယ်တမျောတခေါ်ကြီးအရှိဝေးကြီးကြံနေတော့တာဗောတပြည်လုံးကိုထောင်ချထားတာကလည်းဆယ်စုနှစ်တွေနဲ့ချီပြီးအကြာကြီးကြာညောင်းခဲ့ပြီလေဒီလိုဆိုတော့လူတူတွေကြားမှာထောင်ဆိုရင်ကြောက်ရမလို့လို့ယွံ့ရမလို့လို့ဖြုံလုံးလုံးစိတ်တွေပလုံစီနေပြီလားလို့ထင်စရာရှိလာတယ်မဟုတ်ပါဘူးတကယ်တော့လူတူကြီးကမကြောက်ပါဘူးမဖြုံပါဘူးကြောက်ပြေးတွေဟောတဲ့ထောင်ကြောက်တရားတွေကိုနားယောင်ကြည့်လက်သီးမစုံဝင်သလိုလက်မမထောင်ဝင်သလိုလက်မောင်းမမြောက်ဝင်သလိုလက်ယုံမတန်းဝင်သလိုဖြစ်နေကြတာပါကြောက်ပြေးတွေကြောက်ပွဲစားတွေကြောက်မှောင်ကိုတွေကထောင်ကြတဲ့နိုင်ငံရေးမလုပ်ဘူးထောင်ကြတဲ့လှုပ်ရှားမှုမလုပ်ဘူးလို့ဆိုတဲ့ထောင်ကြောက်တရားတွေဟောနေတယ်ထောင်ကြခံတာဘာအကျိုးမှမရှိဘူးလို့ဆိုတဲ့ထောင်ယွန့်တရားတွေဟောနေတယ်ဒီလိုထောင်ကြောက်တရားတွေဟာခေတ်အဆက်ဆက်နိုင်ငံရေးအတွက်ထောင်ကြခံရသူတွေယုံကြည်ချက်အတွက်ထောင်ကြခဲ့သူတွေပြည်သူကောင်းချိုးအတွက်ထောင်ကြခဲ့ရသူတွေလူလူအောင်ကြမှုအတွက်ထောင်ကြခဲ့ရသူတွေအာနာရှင်စနစ်ဆန့်ကျင်တော်လှန်ရေးအတွက်ထောင်ကြခဲ့ရသူတွေတော်လှန်ရေးတွေရေးတော်ပုံတွေလှုပ်ရှားမှုတွေအတွက်ထောင်ကြခဲ့ရသူတွေထောင်ကြခဲ့ရသူတွေကိုရှုတ်ချတာပဲစော်ကားတာပဲဒီလိုထောင်ကြောက်တရားတွေကဆရာတော်ဦးဝီစာယဂလုံဆရာဆန်းတခင်အောင်ဆန်းလို့အစဒေါ်အောင်ဆန်းစုကြည်ခွန်တွန်းဦးမင်းကိုနိုင်တို့အစုံထောင်တဲ့တွေထောင်တဲ့ငှက်ထောင်တဲ့ဘဝဇသိမ်းထောင်တဲ့ဘဝပြတ်ခဲ့ရသူတွေအသင်ချီအနန္နာရဲ့တမိုင်းမော်ကုန်ကိုပြည့်ရဲပြူတာပဲဒီလိုထောင်ကြောက်တရားတွေက1300ပြည့်ရေးတော်ပုံကာလခုနှစ်ခုနှစ် 7 July ရေးတော်ပုံကာလ14လုံးရေးတော်ပုံကာလတွေကလေးကဒီနေ့ဒီရက်နတ်ပြန်များစွာတိုင်အောင်အဟုတ်မပြတ်အချိန်ဆက်နေတဲ့တော်လန်ရေးစိတ်ဓာတ်ဇွဲမှန်နေနဲ့မနေ့ကထောင်ထဲဝင်နေတဲ့သူတွေဒီနေ့ထောင်ထဲဝင်နေတဲ့သူတွေမနဲ့ပြန်ထောင်ထဲဝင်ဖို့ဟန်တပြင်းပြင်းဖြစ်နေသူတွေနဲ့နိုင်ငံရေးမျိုးဆက်ရည်စည်းကြောင်းကြီးကိုဟန်တာပိတ်ဆို့တာလည်းဖြစ်ပါတယ်ရှင်းရှင်းပြောရရင်အဲ့ဒီကြောက်ပွဲစားတွေရထောင်ကြောက်တရားတွေဟာသူတို့ရဲ့ဆရာသခင်အာနာရှင်တွေရဲ့အပြုတ်တိုက်လမ်းစဉ်ကိုပဲ့တင်ထတဲ့တန်ရောင်လိုက်တဲ့တရားတွေပါပဲအပြုတ်ချောက်တဲ့ရုပ်ဘလောက်တရားတွေပါပဲဒီလိုမျိုးထောင်ကြောက်တရားတွေကိုကျွန်တော်တို့လက်တင်လည်းမခံဘူးနားအတင်လည်းမခံဘူးနယ်ချက်ကိုလိုနီစန့်ကျင်ရေးခက်ဖက်စစ်တိုက်ဖျက်ရေးခက်လွတ်လပ်ရေးတိုက်ပွဲခက်တပါတီအာဏာရှင်စနစ်တော်လှန်ရေးခက်
ဒုတိယလွတ်လပ်ရေးကြိုးပမ်းမှုခဲ့ဆရာနာရှင်စနစ်ဖြိုလဲရေးခဲ့စတဲ့တမိုင်းစဉ်စံမျိုးဆက်အသီးသီးရဲ့ဘဝတွေကိုပြန်ကြည့်ပါကိုလိုနီအစိုးရတွေဖက်စစ်ကင်ပေတိုင်းတွေအာနာရှင်အကြမ်းဖက်သမားတွေဟာယဟန်ရှင်လူចောင်းသားလူငယ်တွေကိုဖမ်းတပ်စခန်းတွေစစ်ကြောရေးညှင်းဆဲစခန်းတွေထောင်ဒဏ်အဓမ္မအလုပ်စခန်းတွေဆိုတာတွေနဲ့မန်ချိုးမျိုးဖြုံနှုတ်နှုတ်ဆင်းခဲ့တယ်လူလူတွေကြောက်သွေးဖြန့်ခဲ့သလားလူငယ်တွေကြောက်ကြောချမ်းခဲ့သလားတမိုင်းချေရပြန်ကောက်ပါသမိုင်းရင်ခုန်တံပြန်ကြပါ။သမိုင်းသွေးနဲ့ချွေးနဲ့ပြန်ရှူပါ။သမိုင်းဇက်ထုပ်ပြန်ကြည့်ပါ။သမိုင်းကဘလို့ကျုံွားခဲ့တယ်လေ။အမေကမွေထောင်ကကျွေးတဲ့။အဖေကစင်ထောင်ကတင်တဲ့။လူလူတွေကြားကြတော့တိကြတော့လူငယ်တွေကြားကြတော့တိကြတော့ထောင်ချောက်တရားတွေစကားတွေအတန်တွေဟာသမိုင်းစကားမဟုတ်ဘူး။တစ္ဆာပြေတွေတစ္ဆာပြက်တွေတစ္ဆာပြောင်းတွေတစ္ဆာဖြောက်တွေတစ္ဆာဖောက်တွေရဲ့တေးတန်တွေတီတိုးစကားတွေသာဖြစ်တယ်ဆိုတော့ကောင်းကောင်းသိဖို့လိုတယ်။ကောင်းကောင်းနားလည်ဖို့လိုတယ်။ကောင်းကောင်းသဘောပေါက်ဖို့လိုတယ်။အဲ့ဒီလိုထောင်ချောက်တရားအတန်ထုတ်လွှင့်ခဲ့တဲ့ထောင်ချောက်တရားစကားပြောခဲ့တဲ့သူတွေကဘယ်သမိုင်းဘယ်ခေတ်ကာလမှာမှသမိုင်းကြီးကလူလူတွေလူငယ်တွေကိုပြူးလည်းမကြည့်နိုင်ဘူး။ပြဲလည်းမကြည့်နိုင်ဘူး။ပြောင်းလည်းမကြည့်နိုင်ဘူး။ပြုံးကြည့်နိုင်ဖို့ဆိုတော့ဝေးပါသေးတယ်။စင်ပြူမျက်နှာစင်မဲမကြည့်ဝမ်းဆိုတဲ့ရှေးပညာရှိရှေးလူကြီးတွေရဲ့စကားကိုကြားဖို့ရမဟုတ်လား။ထောင်ဒုက္ခတွေထောင်ဒေါမနတတွေထောင်ပရိဝေဒတွေထောင်သောဘပြဘာဒတွေထောင်မုရိဒတွေထောင်ဇွဲမှန်တန်ဋိဒံတွေထောင်တိုက်ပွဲတွေထောင်နိုင်ငံရေးလှုပ်ရှားမှုတွေထောင်အတိအတတ်ပညာတွေထောင်ညာထောင်စဉ်တွေထောင်ပဂတိထောင်ဥပတိထောင်ယုတ်တိထောင်တတိဇတ်တိထောင်အတုပတိတွေစတဲ့ထောင်ဇမြူထောင်လွမ်းကံထောင်ပြက်လုံးထောင်ငိုရင်းတွေကိုကျွန်တော်ဆယ်စုနှစ်နှစ်စုလောက်ကြုံခဲ့ကြားခဲ့ပါတယ်ဒီစာစုမှာကျွန်တော်ဗုဒ္ဓဘာသာပြန်မစိုးတရားတွေကိုမြင်းမြင်းလက်ကင်ထားပြီးပြန်ပြောပြပါတယ်။ခရစ်ယာန်ဝမ်းမြောက်ခြင်းတရားကိုမြင်းမြင်းလက်ကင်ထားပြီးပြန်ပြောပြပါတယ်။ကုလသမဂ္ဂလူအခွင့်အရေးကြီးညာစာတန်းတရားကိုမြင်းမြင်းလက်ကင်ထားပြီးပြန်ပြောပြပါတယ်။ဒီထောင်ဥပဒေထောင်အတ္တပတိတွေဟာကြဲကြဲလောင်လောင်ကြီးညီဟီးထိန်ဟောက်ပေါ်ထွက်လာနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ကျွန်တော်ထောင်ကြလို့အင်ခန်းကဖေရှားခံရတယ်။အငိမ့်စားလာစားရိတ်ခါခံစားခွင့်ဆုံးရှုံးရတယ်။ထောင်လန်းစစ်ကြောရေးလက်ချက်နဲ့သွားရီအားလုံးပြောင်းတလင်းခါခဲ့တယ်။ထောင်ဆန်ချမ်းထမင်းနဲ့ထောင်ဟင်းရွက်ပြုတ်ရုံမသိယုံတမဲသဖုံးနဲ့မျိုးခဲ့ရတယ်။အဲ့လိုနေခဲ့ရတာ၈နှစ်တိတိကျတယ်။ဒုက္ခရောက်ပုံတော့ပြုံးမပြတ်တတ်အောင်ပါပဲ။အစာရင်ယောဂဆွဲခဲ့ရတယ်။ဥကြယောဂကို၅နှစ်လုံးလုံးခွဲစိတ်ကုသခွင့်မပေး။ဆေးရုံမတင်ဖြစ်ချင်ရဖြစ်ပြစ်ထားခံခဲ့ရတယ်။နောက်ဆုံးခွဲစိတ်တော့နောက်ကျလွန်နေပြီ။ဥရေပူကတ်ကြက်ညက်ဖြစ်နေပြီ။အာယုံကြောတွေနဲ့ထွေးလျှော့ရှက်တင်ဖြစ်ကုန်ပြီ။ခွဲစိတ်တံကြောင့်ပေါင်တစ်ဖက်နာကျင်ကြိုက်ခဲအမြဲဖြစ်နေရပြီ။ငွေရပါပစ္စည်းတစ်ခုဆုံးပါခဲ့ရပြီ။နှလုံးယောဂါကိုထိရောက်လုံလာတဲ့ကုသမှုမပေးခဲ့လို့အခုဒီယောဂါကတေရွာပို့အစဉ်ရောက်နေရပြီ။နှစ်20ပြည့်လူနေပါလုံးလုံးကျွန်တော်တိုက်ပိတ်ထားခဲ့တယ်။အခြားနိုင်ငံရေးအကျဉ်းသားတွေ၊ရာဇဝတ်အကျဉ်းသားတွေနဲ့သာမကထောင်ဝင်တန်းနေတဲ့ပါဆက်ဖြတ်ထားခဲ့တယ်။ဘေးအခန်းကလူတွေနဲ့စကားပြောဖို့အသာထားလမ်းအော်ရင်တော့မကြားရအောင်ကျွန်တော်နဲ့တခြားလူတွေအခန်းလေးချာမှာအနည်းဆုံး3ငန်း4ငန်း32ပေ48ပေချားထားခဲ့တယ်။နှစ်ပေါင်း20ဆိုတဲ့ဟောတိကံကာလရှည်ကြီးကကျွန်တော်ရဲ့ဘဝနေဝင်ချင်းလူစင်မီကိုကိုက်ဖဲဝါမျိုးသွားတယ်။ဇာဟုတ်မဖက်ရလူသူမတွေ့ရစကားမပြောရလှုပ်ရှားသွားလာမလုပ်ရဝါသနာအလုပ်တွေပကြီးဂီတစာဖတ်စာရေးအိမ်မျော်တွေဆုံးရှုံးရတူတူပြောရရင်ကျွန်တော်ရဲ့လူတက်တန်းတွေကလေးပုံတစ်ပုံလောက်ကိုနင်းချေဖြတ်ချေအမှုန့်ချေရေမျောပစ်ခဲ့တယ်ဗျာ။နှမျောလိုက်တာနှမျောလိုက်တာအသေးနာပါရဲ့နှလုံးနာပါရဲ့စိတ်နာပါရဲ့ကောင်းကြသေးရဲ့လားဗျာလို့လောကကြီးကိုအော်ဟစ်တိုင်နေလိုက်ခြင်းလေ။အသက်80မှာကျွန်တော်နေစရာအိမ်မရှိဘူး။သုံးစရာငွေမရှိဘူး။တွေးစရာခေါင်းမရှိဘူး။အကြံမဲ့ညံမဲ့နလမန်တုံးဖြစ်နေပြီ။လှုပ်ရှားစရာအားမရှိဘူး။ယောဂတတိတတန်းနဲ့အိုနာချိုးကံဖြစ်နေခိုးစရာကွန်းမရှိဘူးကြောင်းကံဖရာဆွေအိမ်မျိုးအိမ်မိတ်ဆွေတငယ်ချင်းအိမ်ဥယျင်ပန်းချံရုံပြင်ကနာဈေးကြောင်ပြကန်းဆေးရုံတုတ်တန်တွေတော့စိတ်လွတ်လူလွတ်သွားလာဝင်ထွက်လုပ်လို့မရဘူးသွားလို့မရဘူးတရင်ထောက်လန်းရေးတပ်သားတွေမော်တော်ဆိုင်ကယ်တွေနောက်ကတဘုံဘုံတန်းလန်းလူဘဝအရသာတွေလူသားလွတ်လပ်ခွင့်တွေနိုင်ငံသားလှုပ်ရှားခွင့်တွေရိုးရာဓလေ့ပေါင်းသင်းဆက်ဆံမှုတွေတရင်သမားရေးသားခွင့်တွေနိုင်ငံရေးသမားထုတ်ဖော်ဝင်ပြီးကုန်းကောက်စရာမရှိတော့အောင်ပျောက်ဆုံးကုန်ပြီကျွန်တော်ထောင်ထဲကထွက်လာခဲ့အပြင်ရောက်တော့လေ
ထောင်လေးကိုပဲရောက်နေပြန်ပါဟုတ်ကလားထောင်ကြီးတာနဲ့ထောင်သေးတာပဲကွာတယ်ဗောလေကျွန်တော်တို့ကြောက်ရမှာအင်းစိန်တွေပူတာဟိုတွေခန်းနီးတွေကျိုင်းတုံတွေကော့တောင်းတွေမဟုတ်ပါဘူးတပြည်လုံးထောင်ကြတာကိုသာကြောက်ရမှာဖြစ်ပါတယ်တပြည်လုံးထောင်ပွဲဆင်နွှဲရမယ်လက်နက်ကထောင်မကြောက်တရားဖြစ်ပါတယ်အာနာရှင်စနစ်ဆိုးအာခံအန်တူတဲ့ထောင်မကြောက်တရားလက်နက်ဖြစ်ပါတယ်အဲ့ဒီလက်နက်ကိုကျွန်တော်ကင်ဆွဲထားပါတယ်ကင်ဆွဲနေပါတယ်ထောင်အသေးကိုလုံးဝမကြောက်ပဲထောင်အကြီးကိုဖြိုဖို့ကျွန်တော်အားထုတ်နေပါတယ်တိုက်ပွဲဝင်နေပါတယ်ကျွန်တော်တယောက်အကြံတုံးညံတုံးနလဘိန်းတုံးလောက်နေနေဖြစ်နေဘဝနေဝင်ခြင်းခီးဆုံးကိုရှောင်နေရပြီလူငရဲထောင်ပြန်ထောင်ထွက်တယောက်အနေနဲ့ဘဝလမ်းမှာခြေပလာလက်ပလာဖြူကားပြားကကြသလိုဖြစ်နေရပြီဒါပေမဲ့ရှင်နေခေါင်းနဲ့စိတ်ထဲနှလုံးထဲမှာမီးဟုံဟုံတောက်နေတဲ့မန်ဆွေရတော့မကြိုးသေးဘူးဒီမန်တွေနဲ့ပဲအန်ကျိတ်အာတင်းပြီးမသေးငယ်နောက်ဆုံးခီးချမ်းကိုလှမ်းနေတာပဲဒီမန်အားနဲ့ခစ်ဝင်ကိုဆက်ထမ်းသွားအောင်မယ်ဒီမန်အားနဲ့ခစ်လန်းကိုဆက်လျှောက်သွားအောင်မယ်အိုမင်းမစွမ်းဆိုတာအိုရင်မင်းမစွမ်းတော့ဘူးဆိုတာကွယ်လို့ဆရာကြီးတခင်ကိုတော်မိုင်းကပြောဘူးတဲ့ဝါရဲ့နိုင်ငံရေးသမားကြီးတခင်သိန်းကြီးကပြောလို့ရှိတယ်ဟုတ်ကဲ့ကျွန်တော်အိုပါပြီမစွမ်းတော့ပါဘူးဒါပေမဲ့မန်တော့မလျှော့ပါဘူးမာနမပါပါဘူးအားမလျှော့ပါဘူးစိတ်မပျော့ပါဘူးစွမ်းသေးသမျှအတိုင်းအစားနဲ့ခစ်ကိုအလွေကြွေးပြုတ်သွားအောင်မယ်လူပေါင်းလောကရဲ့အစီအစားခံသွားအောင်မယ်အဖွဲစီအပေါင်းအသင်းတာဝန်တွေကိုကျွန်းနှံထမ်းရွက်သွားအောင်မယ်ကြပြာစရာကြီးတင်မိုးရဲ့ကြပြာတွေရလို့ဈေးလိတ်တုံမှန်ကျွန်တော်တိနေပါတယ်နေညိုချိန်မှန်ကျွန်တော်တိနေပါတယ်ဒါပေမဲ့ငါ့ကိုပြန်ပို့ကြပါလေလို့မရေရွတ်အားသေးဘူးဗျာကွင်းညီချင်းကြီးမညီချင်းနဲ့ကျွန်တော်ကွင်းထဲမှာကစားအောင်မယ်ကစားဖို့တာဝန်ရှိသေးတယ်လို့ထင်တယ်ဗျာအမြင့်ပဲပေါ့ပွားပင်စီပဲထွားထွားအာနာရှင်စနစ်အစိတ်သပင်ယူရွက်ချွေအကိုင်းခုတ်ပြီးတင့်ငုတ်တို့လုတ်ပြရအောင်မယ်အဲ့ဒါတွေလုတ်ဖို့တာဝန်ကြံနေသေးတယ်လို့ထင်သဗျာဒါတွေဟာကျွန်တော်ရဲ့သေတွင်းသေဝသုတ်တန်တစားပြင်ရရှင်ဖွင့်တဲ့အော်ဟစ်တဲ့ကျုံဝါတယ်မယ်ကြားကြရဲ့လားကျွန်တော်စိတ်ထဲမှာတော့အဲ့ဒီအတန်တွေဟာကျဲလောင်ကြီးဟိမ့်လိမ့်မယ်လို့ထင်မိတယ်မကျဲမဟိမ့်တော့လူတိုင်းတသက်တော့ကြားကြရလိမ့်မယ်လို့ထင်မိတယ်ကြားရတယ်ကြားကြတယ်ဆိုရင်စကားလက်စစ်ကမ်းကြပါပြီလို့ပြန်ကြားပါရခင်ဗျာဒီစာစုကိုအလွန်ယိုကျိုးနှိမ်ချစွာရေးပါတယ်ထောင်အကြောင်းကျွန်တော်များမသိခဲ့ပါဘူးနှစ်20နီးပါးတစ်ခေါင်ကျွတ်လို့တိုက်ပိတ်ခံနေခဲ့ရလို့ထောင်အကြောင်းကျွန်တော်ကောင်းကောင်းမသိခဲ့ရပါထောင်ဆိုတာနိုင်ငံရေးသမားကိုထူသားပေသားရအောင်မိသားတင်ပေးတဲ့နေရာဟဲ့ထောင်ဆိုတာလူတွေနိုင်ငံရေးသမားတာမဟုတ်တာမန်အကျဉ်းသားတွေကိုပါလူသားချင်းစာနာစိတ်ကင်းအောင်လှုပ်တဲ့နေရာဟဲ့လာလူသားတယောက်ပါလားဆိုတဲ့စိတ်ထားပြက်ပြားအောင်လှုပ်တဲ့နေရာဟဲ့ဘယ်ဘဝရောက်ရောက်လူမဆန်တဲ့ကြီးနိုင်ငယ်ညင်းမှုနှိပ်စက်ကလူမှုဘူချဆိုးမှုအဓမ္မသွေးခွဲဖိနှိမ်မှုအာနာပြချုပ်ချယ်မှုတွေထင်ရှားဆိုင်တဲ့နေရာဟဲ့အကြောက်တရားသွင်းတဲ့နေရာဟဲ့ကိုကျင်းတိတ်ခါခိုင်ခိုင်မာမာနဲ့ငုံမခံတဲ့လူသားစိတ်ကိုကျိုးပဲ့ကြေမွအောင်လှုပ်တဲ့နေရာဟဲ့ဒီလိုကြွေးကြော်တဲ့ကြွေးကြော်ရမှန်းတော့ကျွန်တော်သိခဲ့ရပါတယ်အဲ့ဒီအသည့်ကိုလူတိုင်းသိအောင်လှုပ်ဆော်ရကောင်းမှန်းတော့ကျွန်တော်သိခဲ့ပါတယ်တပြီလုံးတမျိုးလုံးထောင်ချတာတော့ကိုစန့်ကျင်ရကောင်းမှန်းကျွန်တော်သိခဲ့ပါတယ်လူချင်းအကြလူမျိုးချင်းအကြဘဝချင်းအကြတွေမှာထောင်အချင်းတောင်တွေရဲ့အုတ်တိုင်းလူမျိုးတွေခြားကန့်ကာယံထားနေတာတွေကိုဖြုံချဖို့အားထုတ်ရကောင်းမှန်းကျွန်တော်သိခဲ့ပါတယ်လူတွေရဲ့စိတ်နှလုံးထဲမှာစိတ်ဝင်ဝါမျိုးကိန်းအောင်ဖြည့်စည်းနေတယ်ထောင်ကျင့်ထောင်ကျန်စိတ်ထားတွေထောင်ကြောက်ထောင်ချောက်စိတ်ထားတွေကိုခြေဖြတ်ဖယ်ရှားဖို့ကြိုးစားရကောင်းမှန်းကျွန်တော်သိခဲ့ပါတယ်ဒီအသည့်ဒီအမြင်တွေနဲ့ဒီစာစုကိုကျွန်တော်ရေးပါတယ်ထောင်ဆိုတာဒါပဲဟေးဆိုတဲ့ငါတွေ့ငါသိငါမြင်ငါကြားစိတ်လုံးဝမထားပါယူကျိုးနှိမ်ချတဲ့စိတ်နဲ့ရေးပါတယ်ထောင်ထဲမှာအသက်ဆုံးခဲ့တဲ့သူတွေထောင်ထဲမှာရုန်းကန်လှုပ်ရှားခဲ့သူတွေထောင်ထဲမှာအတိတ်ဒုက္ခရောက်ခဲ့ရသူထောင်ထဲမှာကိုစင်းရဲ့စိတ်စင်းရဲ့ကြီးစွာကြုံတွေ့ပြီးစိတ်တက်ပြိုကွဲခဲ့ရသူတွေကြိုးခဲ့ပဲ့ခဲ့ပြက်ခဲ့ပြေခဲ့တဲ့ထောင်ပြင်ပဘဝကိုခက်ခဲကြက်တဲစွာကြော်လွှားယုံကံပြန်လည်ထူထောင်နေရသူတွေအဲ့ဒီလိုစွန့်လွတ်နစ်နာခံခဲ့သူအလုံးကိုလေးစားဂုဏ်ပြုတဲ့ဂါရဝနိဝါဒစိတ်ထားတွေနဲ့ဒီစာစုကိုကျွန်တော်ရေးပါတယ်အထူးသဖြင့်ကတော့နှစ်90ကျော်မြမသမိုင်းမှာမေးမိန်ယုံမကပျောက်ကွယ်နေခဲ့တယ်လို့ဆိုရမလားအခြေဆိုးဆိုင်နေတဲ့ထောင်ဘဝစာပေတွေအကျဉ်းသားဘဝစာပေတွေနရတိန်အဖြစ်ဆိုးစာပေတွေရဲ့ဟင်းလင်းကွက်လက်မှာလက်တဆုပ်တစ်ဖက်ဖြည့်တင်းခြင်းနဲ့စိတ်အားဖြည့်ခြင်းနဲ့စိတ်နဲ့ဒီစာစုကိုကျွန်တော်ရေးပါတယ်ဒီလို
လူငရဲစာပေဟင်းလင်းကွက်လက်ကြီးဖြစ်ခဲ့ရတာလေတပါဒီအာနာရှင်စနစ်ရန်နေရစစ်အာနာရှင်စနစ်ရန်နေရတွေရဲ့ကျိန်နှင်းဝါချေမှုကြောင့်ဖြစ်တယ်ဆိုတာကျွန်တော်ထင်ထင်လင်းလင်းသိပါတယ်ကုံကုံပြောရရင်ထောင်ဆိုတဲ့ဟောဟာရကိုတော့သုံးဝင်မရတဲ့ကလောင်ချီတုံးမှုတွေကအဲ့ဒီကာလတွေမှာပေါ်ပေါက်ကြီးစိုးနေခဲ့ပါတယ်စိတ်ဘလူးနဲ့တင်းတဲ့နေရာတို့နရသိန်းတို့မော်စကိုတို့အင်းစိန်ဒေါ်လာတို့အဝေးတနေရာတို့ဆိုတဲ့ဟောဟာရတွေကိုအစားတို့သုံးဆွဲခဲ့ကြရပါတယ်ထောင်ကြတာကိုလေခီးသွားနေတယ်လို့အဝေးရောက်နေတယ်လို့ဆိုတဲ့စကားလုံးလေးနဲ့အစားထိုးရေးသားခဲ့ကြရတယ်လွတ်လပ်ရေးရပြီးစပြည်တွင်းစစ်ကာလမှာစိုးသွမ်းကြမ်းကြုတ်လာတဲ့တာရာဝတီထောင်လို့အင်းစိန်ထောင်လို့တင်းကြီးခဲ့ပါတယ်စစ်စိုးရ1958-1960လက်ထက်မှာကိုကိုကျွန်းအချင်းစခန်းကြီးပေါ်ထွက်ခဲ့ပါတယ်တပါတီအာနာရှင်စနစ်ခက်နဲ့လက်ရှိစစ်အာနာရှင်စနစ်ခက်တွေမှာထောင်တိုင်းဟာအင်းစိန်ထောင်နဲ့ဒန်းလူရီတို့နာမည်ဆိုးနဲ့ကြော်ကြားလာပါတယ်အင်းစိန်လောက်တော့ထောင်တိုင်းဆိုတယ်ကျန်းတယ်ရုပ်တယ်ဆိုတဲ့ပြောစမှတ်မျိုးပေါ်ထွက်ခဲ့တယ်။ဒီအချင်းစခန်းတွေထောင်တွေမှာလူတိုင်းနှီးပါအချင်းသားဘဝကြာရောက်ကြုံတွေ့ခဲ့ရဘူးလေ။နိုင်ငံရေးသမားတွေ၊စာရေးဆရာ၊ကဗျာဆရာတွေ၊ယဟန်ရှင်လူတွေ၊ကျောင်းသားလူငယ်တွေ၊ဖုန်းကြီးယဟန်တွေ၊အမျိုးသမီးတွေ၊တိုင်းရင်းသားတွေ၊အသက်မစိလူလားမမြောက်သူတွေအားလုံးလူလိုအဲ့ဒီနေရာတွေနဲ့နှစ်ဖူးတွေတူတွေစုံတွေ့ခဲ့ကြရဘူးကြတယ်။ထောင်တန်းထောင်ဒုက္ခတွေခံစားခဲ့ကြရဘူးပါလေ။နိုင်ငံရေးသမားတွေ၊စာရေးဆရာ၊ကဗျာဆရာ၊ပညာရှင်တွေဟာကောင်းကောင်းလှလှစာရေးတတ်သူတွေဖြစ်ကြပါတယ်။ဒါပေမဲ့ထောင်စာဟုတ်တွေဟုတ်ဒီပတိမထွက်ခဲ့ပါဘူး။ဥနုရဲ့ရက်ဆက်ပါပေကွယ်လူတို့ဦးလာရဲ့ထောင်နဲ့လူသား၊ဦးသိန်းဖေမင်းရဲ့ထောင်အတွေ့အကြုံဝိတ္ထုဆောင်ပါတွေတို့၊မောင်နေဝင်းရဲ့မိုးမြင့်သိမ့်သိမ့်ကိုကိုလေးရဲ့ဘာလဲဟဲ့ကိုကိုချုံ၊မောင်ချစ်ရဲ့တို့အခြားစာရေးဆရာတယောက်နှစ်ယောက်တို့ရဲ့ထောင်အကြောင်းကိုကိုချုံအကြောင်းစာအုပ်အချို့သာထွက်ပေါ်ခဲ့ပါတယ်။ဗမော်တင်အောင်ရဲ့ကိုကိုကျွန်းနိုင်ငံရဲ့အကျဉ်းသားဘဝဝိထုရှင်ဤတပုတ်ရှိရကြဘူးရဲ့စုံစမ်းလို့တော့မရကျွန်တော်အမှတ်အသားပြုမိသလောက်ရေးရတာပါအပြည့်စုံတော့မဟုတ်ဘူးပေါ့ဒါပေမဲ့ထောင်ဘဝအတွေ့အကြုံနဲ့ထောင်စာပေရေးဖွဲ့မှုကမြင့်မို့တောင်လဲစည်းစေလို့ဒုတယ်မှန်တာကွာခြားပါတယ်လွန်ခဲ့တဲ့နှစ်ပေါင်း80ကျော်1300ပြည့်ရေးတော်ပုံကာလကထောင်စာအုပ်တော်ထွက်ခဲ့ပါတယ်တူတက်ရေးတဲ့စာအဲဒီတာသခင်အုံးမြင့်ဒီစာစုထွက်ချိန်ဤတည်သက်ရှည်လှူရှားရှိနေတိဖြတ်ထုတ်ဝေခဲ့ပါတယ်။ထောင်ရတာအမည်ရှိတဲ့စာအုပ်ဖြစ်ပါတယ်။ဂျာနယ်ကျော်စာအုပ်တိုက်ကထုတ်ပါတယ်။အဲ့ဒီအချိန်ကတိုင်းသိပြည်သည်ရေရဲတောက်ထောင်ထွက်သခင်ကောင်းဆောင်ရဲ့ရေးသားချက်တွေကိုစုပေါင်းထုတ်တာပါ။သခင်ကိုကိုလေး၊သခင်စံထွန်းလှ၊သခင်အေကြီး၊သခင်တန်းထွန်း၊သခင်တင်၊သခင်မျိုးညွန်၊သခင်လှမောင်လို့ပါဝင်ရေးသားခဲ့ကြပါတယ်။တိဖြတ်သူသခင်အုံးမြင့်ဟာဤစာအုပ်ကိုဖတ်ရှုရသောရဲဘော်အပေါင်းတို့သည်ထောင်ထဲသို့ကြလို့စိတ်တဖွာဖွာပေါ်ပေါက်ပါစေတည်းလို့ရေးပါတယ်။ဒီလိုစာအုပ်တွေဟာနိုင်ငံရေးအရာတိုင်းပြည်ရဲ့အခြေအနေပြည်သူလူထုရဲ့ဒုက္ခဒုက္ခတွေကိုဘာနဲ့ရင်းရရင်းရဘာတွေပဲစွန့်ရစွန့်ရဘလို့ပဲလှုပ်ရလှုပ်ရမကြောက်မရွံ့နောက်မတော်တဲ့အာဇာနည်စိတ်နဲ့ခင်ဝင်ကိုထမ်းပြီးခင်လန်းကိုရှောက်ချင်တယ်ခင်လူငယ်တွေရဲ့အာသစ်မှန်သစ်တွေကိုမီးဟုံဟုံတောက်စေနိုင်ခဲ့ပါတယ်။အဲ့ဒီလိုထောင်စာပေရဲ့ဩဇာတကိုယ်တွေကိုရွတ်ကြိုးပူဇော်အားကျလိုက်နာတဲ့စိတ်ထားစေတနာတွေနဲ့ဒီထောင်အတွေ့အကြုံစာစုကိုကျွန်တော်ရေးပါတယ်။ရှေ့ခေတ်အခါကထောင်ရှင်လူထွက်တွေရောထောင်ကိုရင်လောင်းတွေရောတိုင်းချစ်ပြည်ချင်းမျိုးချစ်တွေပါအားလုံးတခဲနဲ့ဟိမ့်ဟိမ့်ကြော်ဩခဲ့တဲ့ကြွေးကြော်တန်ရှိခဲ့ပါတယ်။ကြွေးကြော်တန်ကဒီလိုပါ။ထောင်ကြီးထောင်ကြီးချဲ့ထားချဲ့ထားထောင်ကိုထောင်ကိုမကြောက်မကြောက်ဒီကြွေးကြော်တန်ကြီးဒီကြွေးကြော်တန်ကပေးတဲ့တော်လှန်မှန်ဉာဏ်တတိတွေဒီတော်လှန်မှန်ဉာဏ်တတိတွေရဲ့စွမ်းအားတွေဒါတွေအလုံးပေါင်းစည်းပါဝင်တဲ့နိုင်ငံရေးတိုက်ပွဲလက်နက်ကင်တိုက်ပွဲအမျိုးသားစည်းလုံးညီညွတ်ရေးတိုက်ပွဲတွေကနေချက်ကိုလိုနီကျော်စနစ်ကျုံခက်ကျုံအဖြစ်ဆိုးတွေကိုတွန်းလှန်ချိန်မုံနိုင်ခဲ့ပါတယ်လွတ်လပ်ရေးအချုပ်အခြာအာဏာပိုင်မှုဤပြည်တော်စုကြီးကိုတမျိုးသားလုံးတိဆောက်ဖန်တီးနိုင်ခဲ့ကြပါတယ်ကျွန်တော်လည်းဒီစာစုကိုရေးသားထုတ်ဝေပြီးအောက်ပါအတိုင်းပဲကြွေးကြော်ပါတယ်လို့ဆိုပါတယ်တိုက်တွန်းပါတယ်ရဲဘော်လှုပ်ဖော်လူတို့လူငယ်အပေါင်းတို့စစ်အာဏာရှင်စနစ်ဆိုးရဲ့လူငယ်ရဲ့ချိန်စာမှာကြော်နင်းလွတ်မြောက်နိုင်အောင်တိုက်ပွဲဝင်ကြစစ်အာဏာရှင်စနစ်ရဲ့လူအခွင့်အရေးချိုးဖောက်မှုစက်ပွဲမှာကြော်နင်းလွတ်မြောက်နိုင်အောင်တိုက်ပွဲဝင်ကြဝင်းတင်စနစ်မလ2010အင်းစိန်ထောင်အနီးနိုင်ငံရေးအကျဉ်းသားဟောင်းမြရဲ့စကားဆရာဦးဝင်းတင်ရဲ့အချင်းထောင်မှလွတ်ပြီးပထမဆုံးရေးသားသောဆောင်းပါးတွေကိုစူးစီးပြီးဘာလဲဟဲ့လူငယ်ရဲ့စာစုဖြစ်ပုံနှိပ်ထုတ်ဝေမယ်လို့စပြီးတော့ကြားကလေးကအတော်စိတ်ဝင်စားပြီးဖတ်ချင်နေခဲ့တယ်။ဒီစာအုပ်အတွက်အမှားစာရေးပြီးဖို့ထုတ်ဝေသူတွေကပြောလာတဲ့အခါ
မဝင်မရဖြစ်ခြင်းနဲ့ဖုံးမပြတတ်အောင်ဂုဏ်ယူမိခြင်းတွေတပြိုင်တည်းခံစားလိုက်ရပါတယ်။ဆောင်းပါးတွေကိုဖတ်လိုက်ရတဲ့အခါဆောင်းပါးဆိုတာတက်ကိုတွေးမှတ်တမ်းတွေဘဝနဲ့ရင်းပြီးရယူခဲ့ရတဲ့မှတ်တမ်းတွေဖြစ်နေတာကိုတွေ့ရပါတယ်။ဆရာဒီဆောင်းပါးတွေကိုစကလုံးနုနုတွေနဲ့သုံးထားအောင်စကလုံးအမာတွေနဲ့သာသုံးထားတာတွေ့ရတယ်။ဒီလိုသုံးထုံးတာတဘာဝလေးကြပါတယ်။ဆရာဖြတ်ခဲ့ရတဲ့ခရီးတန်းကိုပုံဖော်ဖို့ဆိုရင်စကလုံးနုနုရွရွတွေနဲ့ဘယ်မှာပုံဖော်လို့လုံလောက်နိုင်ပါ့မလဲ။အချင်းထောင်များအတွင်းညင်ပန်းနှိပ်စက်မှုခံရတာတွေလူအခွင့်ရေးချိုးဖောက်ခံရမှုတွေကိုကိုတွေးမှတ်တမ်းများနဲ့ဖော်ပြထားတယ်။စေဆိုးရလက်အောက်တရားရေးစနစ်ရဲ့ညစ်ပတ်မှုတွေဝိညာဉ်ကဲမဲ့နေမှုတွေအဲ့ဒီတရားရေးစနစ်ကိုယ်တိုင်အနိုင်ထပ်ပြုခြင်းခံနေရတာတွေကိုဆရာဟာအချက်အလက်အတိအကျနဲ့သူ့ဆောင်ပါတွေမှာထောက်ပြထားတယ်စစ်ထောက်လမ်းရေးတွေရဲ့လက်သေးကောင်မခွာရုံတမဲလူမဆန်အောင်နှိပ်စက်ညင်ပန်းမှုတွေညာနီညာနဲ့မျိုးစုံတုံးပြီးအမှုမဖြစ်ဖြစ်အောင်အတင်းအဓမ္မတိဆောက်တာတွေကိုဆရာကသူ့အတွေ့အကြုံတွေကိုအခြေခံပြီးကွက်ကွက်ကွင်းကွင်းထောက်ပြထားပါတယ်။နာဘာစစ်အုပ်စုရဲ့ဒီဆောင်ရွက်မှုတွေဟာနိုင်ငံရေးသမားတွေကိုနိုင်ငံရေးဆွတ်လွတ်သွားအောင်ကြောက်သွားအောင်နိုင်ငံရေးကိုဆက်မလုပ်ရဲအောင်အချုပ်ပြတာနိုင်ငံရေးနိုးကြတက်ကြွလမ်းဆန်းနေမှုအသေးသက်ပြတာဖြစ်ကြောင်းဆရာကပြပြတတရှုံမြင်ပါတယ်။ဒါပေမဲ့နိုင်ငံရေးသမားတွေဟာနိုင်ငံရေးအကျဉ်းသားတွေဟာစစ်ဆိုးရရဲ့စံနာနဲ့ရည်မှန်းချက်တွေကိုပြောင်းပြန်လှန်ပစ်နိုင်ခဲ့ပါတယ်။ဘယ်လောက်ပဲဖိနှိပ်မှုတွေကြီးနေပါစေဘယ်လောက်ဥချုပ်ပစ်ဖို့အသေးသက်ပစ်ဖို့စစ်ဆိုးရဘက်ကကြိုးစားနေပါစေနိုင်ငံရေးအကျဉ်းသားတွေရဲ့ယင်နေရမှန်လျောက်သိအောင်သတ်ပစ်လို့မရဘူးဆိုတာဆရာပါဝင်နိုင်ငံရေးအကျဉ်းသားတွေရဲ့အကျဉ်းထောင်တွေလှုပ်ရှားမှုများအကောင်းဆုံးသတ်သိပြခဲ့ပါပြီ။ဒီကနေ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကင်ဆွဲထားတဲ့ဆုလွတ်တွေ့လုပ်ငန်းစဉ်ရွှေကုန်တိုင်းကြီးညာစာတန်းကြီးရဲ့အခြေခံအစပြုချက်အမျိုးတွေဟာစစ်အစိုးရရဲ့ဖိနှိပ်မှုကိုအသေးအတန်ဆုံးနေရာဖြစ်တဲ့အချင်းတော်တွေကစတင်လိုက်တာဖြစ်ပါတယ်။ဒေါ်အောင်ဆန်းစုကြည်90ပြည့်မွေးနေ့အတွက်အချင်းတော်တွေကပေးပို့လိုက်တဲ့မွေးနေ့လက်ဆောင်အဖြစ်ဒီလုပ်ငန်းစဉ်ကိုပေးပို့လိုက်တာဖြစ်ပါတယ်။ဒီတစ်ချက်ထင်းနဲ့စစ်အစိုးရရဲ့ရည်မှန်းချက်ဘလို့မှမပေါင်းရဘူးဆိုတာထင်ရှားလာပါတယ်။ဆရာဟာရပ်ပေါင်း 9,000 ကျော်အချင်းထောင်ထဲမှာဖြတ်တန်းခဲ့ပြီ။အဲ့ဒီရပ်ပေါင်း 9,000 ကျော်လုံးလုံးမှာဆရာဟာတစ်ချက်ကလေးမှမနာခဲ့ဘူး။တောက်လျှောက်တိုက်ပွဲဆင်ခဲ့တယ်။ဆရာနာရှင်စနစ်ဖယ်ရှားရေးနဲ့ဒီမိုကရေစီအပြည့်အဝရရှိရေးအတွက်မနာတမ်းတိုက်ပွဲဆင်ခဲ့တယ်။2008ခုနှစ်စက်တင်ဘာလ23ရက်နေ့မှာဆရာပြန်လည်လွတ်မြောက်လာပါတယ်။တကယ်ဆိုရင်ဆရာပြောသလိုဆရာဟာထောင်ကလေးတွေကနေတန်းပေါင်း60ရောပြည်သူတွေကြားနေတယ်။ထောင်ကြီးတွေကိုအပြောင်းခံလိုက်ရတာပါပဲ။စစ်အစိုးရဟာဆရာရဲ့နိုင်ငံရေးလွတ်လပ်စွာလှုပ်ရှားမှုကိုကန့်သတ်ထားရုံနဲ့မကနိုင်ငံသားတယောက်ဖြစ်ရှင်သန်နေထိုင်ခွင့်ကိုပါအစွမ်းကုန်ကန့်သတ်ထားပါတယ်။ဘလို့ဝင်ကန့်သတ်တာမြင်ထားစီကောင်။ဆရာကတော့အမှန်တရားအတွက်ပြည်သူတွေအတွက်ပြည်သူတွေနဲ့အတူတစ်စကန့်မနာတိုက်ပွဲဆင်နေတာတွေဟာဘာလဲဟဲ့လူငယ်ဆိုလဲဆရာရဲ့ကြွေးကြော်တဲ့နဲ့အလွန်မောပဲတသားတဲ့တစ်ထက်တဲ့ကြာနေတယ်လို့အလေးနဲ့ယုံကြည်မိပါတယ်။နိုင်ငံရေးအကျဉ်းသားများ၊ကုညီဆောက်ရှောက်ရေးအသင်းမြန်မာနိုင်ငံမတ်လ12ရက်2010ထုတ်ဝေသူအမှားစာကမ္ဘာအစင်းရဲဆုံးနိုင်ငံများစီးရင်မှာမြန်မာနိုင်ငံကအောက်ဆုံးနားမှာပါပါတယ်။ငွေကင်းစာကလေးငယ်တွေတေးတဲ့နှုန်းမှာလည်းအများဆုံးဆိုတဲ့နိုင်ငံတွေစီးရင်မှာလည်းပါနေပါတယ်။မူလာတန်းအောင်ပြီးအောင်မတတ်နိုင်ပဲကြောင်းထွက်သွားကြတဲ့အကြောင်းသားအများဆုံးစီးရင်မှာလည်းမြန်မာပြည်ပါတာပါပဲ။ကပ္ပကူလသမဂ္ဂကထုတ်တဲ့စည်ရင်းစရာတွေကိုလှမ်းကြည့်ရင်မြန်မာနိုင်ငံကအောက်ဆုံးမဟုတ်ရင်တော့မကောင်းဆုံးအဆိုးဆုံးရက်ွက်ထဲကမလွတ်ပါဘူး။နောက်ဆုံးမြန်မာတွေတဖြည်းဖြည်းအသက်တိုလာနေတယ်။အယက်ပူလာနေတယ်တဲ့။ဒါရီရဲ့အဓိကတရားခံကစစ်အာဏာရှင်စနစ်ကြောင့်တပါတီအာဏာရှင်စနစ်ကြောင့်လို့အလွယ်ပြောလို့ရပါတယ်။အဲ့ဒါဆိုဝေဝေးမကြည့်ပါနဲ့။အိန္ဒိချင်းစင်ကာပူမလေးရှားဘီယက်နမ်နိုင်ငံတို့ကိုပဲကြည့်ပါစင်ကာပူကတပါတီအာဏာရှင်နိုင်ငံမဟုတ်ပေမဲ့သတင်းစာလွတ်လပ်ခွင့်လည်းမရှိလွတ်လပ်စွာပြောဆိုဝေဖန်ခွင့်လည်းမပေးပဲတပါတီဆန်ဆန်ဆယ်စုနှစ်ပေါင်းအတော်များများအုပ်ချုပ်နေပေမဲ့အခုကမ္ဘာထိပ်တန်းစီရင်မှာဝင်နေတာပါအဲမလေးရှားကလည်းအလားတူပါပဲစင်ကာပူလောက်မချမ်းသာရင်တော့အာရှနိုင်ငံတွေကထိတ်ဆုံးစီရင်မှာပါပါတယ်ဗီယက်နမ်နိုင်ငံရောတပါတီကွန်မြူနစ်စနစ်နဲ့နှစ်ပေါင်းများစွာအုပ်ချုပ်နေတာဈေးကွက်စီးပွားရေးကိုစပြောင်းနေတာကလည်းမြန်မာနိုင်ငံနဲ့တစ်ချိန်နဲ့1988ခုနှစ်ကဒါပေမဲ့ဗီယက်နမ်နိုင်ငံရဲ့စီးပွားရေးကမြန်မာနဲ့နိုင်ရှင်အင်မတန်ကွာသွားပါပြီ။အဖြေကရှင်းပါတယ်။ဒီနိုင်ငံတွေကပညာရှင်တွေကိုအိမ်ကူးကမ်းမှာမထားရင်တော့ဒီလူတွေရဲ့အတွေးခေါ်အယူအဆဝေဖန်ချက်တွေကိုအလေးနက်ထားစီးပူကြတာပါ။မြန်မာနိုင်ငံမှာကဒီလိုမဟုတ်ပါဘူး။တိုင်းပြည်အတွက်အမှန်တကယ်အလုပ်ကြီးပြုမဲ့ဗာမောက်ခါတွေ၊ဆရာဝန်တွေ၊သမားတော်ကြီးတွေ၊ရှေ့နေတွေ၊စာရေးဆရာတွေ၊အနုပညာရှင်တွေ၊သတင်းစာဆရာတွေ၊ကျောင်းသားကျောင်းသူလူငယ်တွေတန်ဃာတော်တွေကိုထောင်သွင်းအကျဉ်းချခဲ့ချထားတယ်မြန
မြန်မာနိုင်ငံအတွက်အဖိုးမပြတ်တန်ဖိုးရှိလာတဲ့ပုံကိုယ်တွေဖြစ်တဲ့ဇာရေးဆရာမောင်တော်ဟာရှေ့နေမုံရဦးတင်ရွှေဘီသူကဦးကျော်မင်းကဗျာဆရာတင်မှုစတဲ့စတဲ့မြန်မာကျော်ကဗာကျော်ပုံကိုယ်တွေပညာရှင်တွေအိမ်ဦးခန်းမှာထားပြီးသူတို့စကားကိုနားထောင်ဆင်ခြင်အတူယူရမယ်ပုံကိုယ်တွေကိုထောင်လဲထည့်ပြီးအခုဆိုကွယ်လွန်လို့တောင်သွားကြပါပြီမဆာလာခက်ကပြောကြတဲ့စကားရှိပါတယ်ခါသုံးလုံးပေါ်လက်စီရဲ့ခေါင်းငိတ်ခိုင်းတာလို့ခံမပြောနဲ့ဒီ policy နဲ့ဘယ်တိုင်းပြီးဘယ်လူအဖွဲ့စီဘယ်အဖွဲ့ဘယ်လုပ်ငန်းကိုမှတိုးတက်အောင်မြင်အောင်လုပ်လို့မရနိုင်ပါဘူး။ဆရာဦးဝင်းတင်အသက်80ရှိသွားပြီ။သူပြောနေကြစကားရှိပါတယ်။အသက်ကြီးလာလေလေလှုပ်ဆရာတွေကများလာတယ်လေပဲတဲ့။သူ့မှာလှုပ်ချင်တာတွေအများကြီး၊ပြောချင်တာတွေအများကြီး၊ပြောတင်တာတွေအများကြီး။သူကမတရားတဲ့အမိန့်ဟာနာဟုသမျှတာဝန်ရဖီဆန်တဲ့သူ။ဖီဆန်နေတဲ့သူအနှစ်20လုံးလုံးခါသုံးလုံး policy ကိုလူငရေကန်းထဲမှာဖီဆန်ခဲ့တဲ့သူ။အိမ်ဦးကမှထားပြီးသူပြောတဲ့စကားတွေကိုလေ့လာစီဘူးကြင့်ကြံထိုက်တဲ့သူတည်င်းသမားပိတာတဲ့သူသူ့ရဲ့စာအုပ်ကိုထုတ်ဝေဝင်ရတဲ့အတွက်ပီတိဖြစ်ရပါတယ်တံမိုးထားထိုက်သူကိုတံမိုးထားတက်ကြပါစေလူအချင်းချင်းမုထိတာပွားနိုင်ကြပါစေဒီမိုကရက်တစ်မြန်မာအသံ 2/2/2010